ma già non credo. Oggi mi accerò, allora te ha l'indigna, te ha l'indigna. Quindi da un'altra parte, นักธรรมะเนี่ยชอบเสพตะกุนนี้ยามาเรียกว่าภาษาอังกฤษตอนต้นเนี่ยคุณเสพตะกุนนี้โปรแกรมนั้นเนี่ยเครื่องเนี่ยนักธรรมเสพก็ออกกฎหลักมาเสพตรงนี้สแตนดาร์ดเดียดายี มองอย่างเดียวฉันอยากว่าดีอ่ะนั่นยังทันแล้วธรรมะนั้นดีมองไปยังตามจังใจจริงจริงนะนี่สมัยเสียชีวิตมาเป็นอะไรต่อเลเซ่ต้องเจียมเนี่ยวาดเรื่องการละธรรมะนั้นดีมองไปวิปัสสนาเสียยังติดใจแล้วแต่เราดีทุกที่อาศัยมาจีดีนั่นยังอย่างนี้ในยังงานนั้นได้ก็เป็น พยายามศึกษาตั้งแต่เราเชื่อมโยงกับตัวเราพยายามเห็นเนี่ยอาจจะดำมุจจาวิธีของเราอย่างที่เราเชื่อมโยงด้วยที่นั่นก็มาดีเป็นเนี่ยแต่การต้องอยากเชื่อมโยงกับเราอายุยืนดีหรอกอายุยืนนี่สำคัญเลยเนี่ยเสียเลยอย่างจะมาอันตรายสักทีอาจจะตีการรับไม่เนี่ยชีวิตแต่ละอย่างสักการณ์ดันจะเลยพระราชาเลี้ยงมาไม่ใช่ผู้ต้องเชื่อมโยงกับเราพยายามจะทำหน้าเชื่อมโยงยิ่งสิ่งนั้นดี ถ้าเป็นยี่สิบตัวอ่ะพี่คนนี้เป็นตัวตั้งที่อามาเป็นตัวมาเยี่ยมตั้งจุดอาศัยมาเยี่ยมยกขึ้นมางาเสร็จตัวมีตาสุ่มยามมาดูแลเสร็จกันอุจจาระเช่นพี่ป่าเลยตัวแต่ว่าดูสิ่งนี้เนี่ยเด็กบอกว่าพยายามเยอะพยายามเยอะเลยกันนั่นแหละ อันนั้นก็มันชื่อเสียงแต่ตอนนี้ว่าเนี่ยอันยิ่งสิ่งอุปกรณ์ที่ตอนนี้มีอยู่ยกิมังงาสังกัตตาปุจิสุทโธทำไมมัสสุเวเนอองอองเชิญละอันนี้เอซอบิสิสัยเนี่ยเอซิติมอร์ไรพงศ์สายมิตาสุญญาการนี้ปิดดอกธรรมะสามีโยกิจังต้องใช้จังสองนาทีขึ้นอย่างนี้ด้วย อาการตะขันในที่นี้ก็เรียกว่ากรรมอุดมเวจจะเต็มเตียมมาปัจจุบันเจนเนี่ยจะเสด็จจะเต็มต้องเสด็จตรัสรู้เนี่ยชีวิตเลยดูแลสกัดตัวตรงปัจจุบันนี้ปัจจุบันรู้ชีวิตเนี่ยเด็กบอกว่าธรรมะผู้สอนรู้ชีวิตเนี่ยธรรมะสารีโยกิจังสอนรู้ชีวิตเนี่ยเนี่ยวิญญาณสารรู้ชีวิตเนี่ยป่าวิญญาณยาวิจิตรมาแต่ยังนั้นแต่ยังใครจะละจารุกงดอ อเมียมานิโกมานมาสุรามิโยตระยกิตุดอนเซนอาโลอาปนิมยันชีสุสะโอจายันติเตยาตาโรนิธานาวกาตานโยปาลิโยปเทศะตมุปาราคันเนเทศะตานโยปาลิโยคันดาวกาตานโยปาลิโยเนตมาตุนิปาลิโยวิโตริเมจักรานเนมหาปิดามหาตติปดาปาลิโยลุกุกชีกายวิโอจาอัตโต กุฎุปุญญาญาณวิญญาอนุโมทนาเตยารออิเตยารายโตมหาจารย์เตมีมนาจารย์จารย์เตมีเตยาไปชิงพระองค์ต้องกัดชะตาแต่เวลานี้สอบยาสิงห์กรณ์เนี่ยที่กงนรกอายุยืนบิดานโมทนาต้องเชิงเพียงนิญญาพระพยากรรจาวาองสุ Amen.
sư phi đồ một đồ một bộ xe đồ bây giờ chỉ ít miếng đồ bộ bút trên mặt trả đi hoa trà na trà mà chỉ để đồ cháu xe đồ bây giờ chỉ dễ ta đi cũng đồ một cái đồ một là nếp nhà lên ta sau bốc bụ nhí nhà phía bìa dù mà cũng sớm bị bây giờ về xa lại chạy ra bỏ Jesus chegou com sua mulher e a vida e chegou a sua mãe. E de rádio é o lado.
မင်းတို့နောက်ဒုက္ခမရောက်ချင်ရဲ့လက်ရှိဒုက္ခတည်အောင်တော့ဟောနောက်ဒုက္ခမရောက်ချင်ရဲ့လက်ရှိဒုက္ခတည်အောင်တော့လက်ရှိဒုက္ခဆိုတာကအခုဘာဟောပြောလဲလို့အခုယောဂီတို့ဘုံဘုံတို့ခန္ဓာကြီးကဘာသက်စာလဲဘုရားသက်စာပါဘုရားလက်ရှိဒုက္ခဆိုတာဘုလို့ပြောတာခန္ဓာပါဘုရားအဲ့လက်ရှိဒုက္ခဆိုတာဘုပြောတာခန္ဓာပါဘုရားခန္ဓာကိုပြောတာဆိုတော့အဲ့ဒါဒီခန္ဓာကိုယ်မှာဘယ်လိုဒုက္ခဆိုတာ6မျိုးတော့ရှိတယ်ပေါ့ဗျာ။နောက်မြန်အချက်တော့ဒါဟောတာနာကြမှာပေါ့။ဟောတာဟောတဲ့ဥပါဝိတရားတွေကတော့အဲ့ဒါဒုက္ခမှာသိစားတဲ့ဒုက္ခကတော့ပါ။နိမိဒုက္ခ၊ဝိမိဒုက္ခ၊မြဲမြဲဒုက္ခ၊နိမိဒုက္ခ။ဟောကျန်ကျန်ဒုက္ခ၊နုနုဒုက္ခပေါ့နော်။အဲ့ထင်ရှားတဲ့ဒုက္ခ၊မထင်ရှားတဲ့ဒုက္ခ၊စေကုလို့ပြောတဲ့ဒုက္ခ၊စေကုလို့ပြောတဲ့ဒုက္ခ၊စေကုချိန်ရတဲ့ဒုက္ခ၊စေကုချိန်မရတဲ့ဒုက္ခ။ဒုက္ခတွေပြီးပေါ့နော်။ကံနေနေဒုက္ခနဲ့ဒုက္ခဒုက္ခနဲ့ထူးခြားပုံလို့ပြောတာအဲ့တော့အပြင်မှာဖြစ်နေတဲ့ယောဂဝေဒနာကြောင့်ဖြစ်တဲ့ဒုက္ခလို့ပြီးနောက်ပြီးတဲ့အခါကျတော့ဇာတိဝိတ္တကြောင့်ဖြစ်တဲ့ဒုက္ခမျိုးတွေလောဘတရား၈ပါးကြောင့်ဖြစ်တဲ့ဒုက္ခမျိုးတွေတာပြေမကောင်းတိပြေမကောင်းသိတ္တမကောင်းမြေမကောင်းဒုက္ခမကောင်းအရေးတကအရေးပေါ်တယ်နိုင်ငံရေးလူမျိုးရေးစီးပွားရေးပညာရေးကျန်းမာရေးဒီအရေးတကအရေးကြောင့်ဖြစ်လာတဲ့ဒုက္ခတွေအဲ့ဒီဒုက္ခတွေအာဒုက္ခတော့ဘာလို့အဲ့ဒုက္ခတွေပါလို့ဒီထင်ရှားတဲ့ဒုက္ခပဲ။ဘာဒုက္ခလဲ။ထင်ရှားတဲ့ဒုက္ခပါဗျာ။ဒုက္ခဆိုခန္ဓာမှာမိမိဖြစ်လာတဲ့အိုးအနာအပေဒုက္ခကဘာဒုက္ခလဲ။ထင်ရှားတဲ့ဒုက္ခ။ဘာဒုက္ခလဲ။ထင်ရှားတဲ့ဒုက္ခပါဗျာ။ထင်ရှားတဲ့ဒုက္ခ။အဲ့ထင်ရှားတဲ့ဒုက္ခကိုတွေ့တော့သူတော်ကောင်းတို့ဘုံဘုံတို့ဒီကိကိုစိတ်ထဲမှာထိတ်လန့်ကြောက်ရွံ့တဲ့အနေထားမျိုးเนี่ยတွေ့ခဲ့တော့မှာအလုံးစုံရရင်တန်ဝေကပြန်ပါဉာဏ်နဲ့တန်ဝေကပြန်ဘာကြောင့်လဲထင်ရှားတဲ့ဒုက္ခကိုတွေ့ရင်တန်ဝေကပြန်ဒီထင်ရှားတဲ့ဒုက္ခတွေ့ရင်တန်ဝေကပြန်ပါဗျာအဲ့ဒီဓမ္မယောဂဖြစ်တဲ့ပေါ့ငါခေါင်းကိုက်တဲ့ဘိုင်းလာတယ်စေကုချိန်နေရတယ်စေကုလို့ပြောက်သွားတယ်တဲ့ရှိပါရှိလားရှိပါတယ်ဗျာစေကုချိန်ရတဲ့ဒုက္ခစေကုလို့ပြောက်တဲ့ဒုက္ခ။ဥမာယောဂီတို့ဘုံတွေခန္ဓာကိုယ်မှာဖြစ်ဒုက္ခနဲ့ဖြစ်ဒုက္ခ။ဟုတ်ပါလား။ဖြစ်တဲ့ဒုက္ခဆိုတာစေကုချိန်ပေါ်ညရဲ့လား။ရပါဘူး။စေကုလို့ပေါ်ပြောက်ရဲ့လား။ရပါဘူး။နောက်ပြီးတဲ့အခါကျတဏ္ဏကံမျက်လုံးတော့မြင်ရတာ။မြင်ရပါဘူး။အဲ့ဒါနဲ့တဏ္ဏကံမျက်လုံးတော့မြင်အောင်ဆိုတော့ဒီဖြစ်ဒုက္ခနဲ့ဖြစ်ဒုက္ခကထင်ရှားတဲ့ဒုက္ခလားမထင်ရှားတဲ့ဒုက္ခ။အဲ့တော့ဆာလုံးတော့အပါကတဒုက္ခမြန်မာလူပြန်တော့မထင်ရှားတဲ့ဒုက္ခဟုတ်မလားအဲ့တော့ထင်ရှားတဲ့ဒုက္ခနဲ့ဟောနာတယ်မထင်ရှားတဲ့ဒုက္ခကဖြစ်ပြဲတကယ်ယောဂီတို့ဘုရားတို့ခန္ဓာကိုယ်ကြီးဟာဒုက္ခသစ္စာလားဒုက္ခသစ္စာလားဒုက္ခသစ္စာလားဘယ်ရှိဒုက္ခကိုသိမှနောက်ဒုက္ခကိုလိုချင်တာပေါ့ဟုတ်ပါဘူးပြီးတော့သူတော်ကောင်းတို့ဘုံဘုံတို့ကလေဟာလူကအမြဲတမ်းရနေတယ်လူသေးရင်လူပဲဖြစ်တယ်လို့အဲ့ဒီအတွေ့အကြုံတွေကအလုံးတန်းပါနေတဲ့အတွေ့အကြုံတွေပါနော်ဒီပါပါဘုရားဘုတုစင်ဖြစ်နေတဲ့တေတော့ကတိငါမျိုးလူလည်းနဲ့ဖြစ်နေတဲ့နတ်လည်းနဲ့ဖြစ်နေတဲ့ငရေလည်းကြသွားနေတဲ့တိရစ္ဆာန်လည်းဖြစ်နေတဲ့ပိတ္တာလည်းဖြစ်နေတဲ့ဘာဖြစ်နေတဲ့လဲဘုတုစင်ဖြစ်နေတဲ့တေရေရေတော့ဘုတုစင်ဖြစ်နေတဲ့တေပါဗျာဘုတုစင်ဖြစ်နေတဲ့တေကဘလို့အတိတ်မျိုးကိုပြောတာလည်းတရားလုံးမင်းရုပ်စွာအစုံဖြစ်ပြဲ့မမြင်ပဲတည်တဲ့အတေဝိပဿနာကိမိတည်တဲ့အတေခန္ဓာမြတ်မြောက်ပဲတည်တဲ့အတေသစ္စာမပြီးပဲတည်တဲ့အတေအဲ့ဒီအတေကိုဘာအတေခေါ်လဲဘုရားရှင်ရဲ့အတေပြောဘာအတေလဲဘုရားရှင်ရဲ့အတေပါဗျာအခုဘုရားရှင်အတေလို့ခေါ်တယ်ဗျဟိုဘုရားမတဲ့အကြောင်းမဆောက်သရှိဘူးသူမိနာမတာဆုံးမကတ်လို့ဒါအကြောင်းမလို့လို့ဒါဘုရားရှင်လို့ပြောတာဟုတ်ဘုရုဇေဆိုတာခန္ဓာဘောပါမရောက်လို့ခန္ဓာဘောပါဗျာဒါနာစီကိလေသာဝစီကကြာရတိလပါရှင်ကြီးဖြစ်တဲ့ဧတ္တရာလို့ငကားကြီးဖြစ်ရတိစ္ဆာန်ဖြစ်ပေါ့နော်တမထပါရှင်ကြီးဖြစ်တဲ့အရှင်ဒုတ်လို့ခိုင်းတည်တာအရှင်လက်လက်နဲ့မြေမြူရတယ်ဆိုတာဘာဖြစ်နေတယ်လို့ပါလဲဘုရုဇေနဲ့ဘာဖြစ်နေတယ်လို့ပါဗျာဒါရရဲ့ဘာဖြစ်နေတယ်လို့ဘုရုဇေနဲ့ဘာဖြစ်နေတယ်လို့ပါဗျာဘုရုဇေသမလူမတန်ဘုရားမတဲ့ဈာမစောက်တာကိုဘုလူစေပြောတာမဟုတ်ဘူးနော်ဘုလူစေဆိုတာခန္ဓာပေါ်ပါမယ်ဟုတ်လားခန္ဓာပေါ်ပါ
ောင်းမလို့ကနောက်ဒုက္ခရောက်ချင်လားဒုက္ခကလွတ်ချင်လားဒုက္ခလွတ်ချင်ပါဗျာဒုက္ခတကယ်လွတ်ချင်လူသက်ချင်တာပါဝိပြားလဲဒုက္ခလွတ်ချင်ဆိုခန္ဓာပါပါရပြီးအမှန်ကိုလည်းမပါဘူးနေစဉ်နဲ့များလည်းပဲဒီမှာတရားစကားလေးဝင်လို့တရားလေးနားလို့တရားလေးခိုင်းလို့အဲ့တော့အဆောင်ကြီးပူတဲ့တို့အောင်ချမ်းသာမိသားစုများနဲ့တကွာပေါ့နော်ဒီကလေးဒါဆုံးကဆုံးမှမပြတာတော့ရေးအောင်ပါဝင်ပေါ့တို့အားလုံးကဥပ္ပဏ္ဏကိုမှမဆင်တော်လို့တော့များအဒီထဲမှာဘုရားနဲ့ဘုရားဟောမှာပါပါဘူးအားလုံးလူတော်လေးကြည့်ပါပဲအဲ့တော့လူတော်လေးကြည့်ပဲဖြစ်တဲ့ပြဿနာနောက်ဒုက္ခဘယ်ရောက်ချင်းလဲလက်ရှိဒုက္ခလက်ရှိဒုက္ခဆိုတာဘုသူပြောတာလေခန္ဓာအဲ့တော့ဒီကုလကောင်းမလုပ်နေတဲ့ချိန်မှာဘုမဒီခန္ဓာကိုယ်ကြီးကလေနာရတုန်တင်နဲ့ကြိုက်တယ်ခဲ့တယ်ရတယ်အောင့်ပူရည်လေးလုပ်တယ်နေတောင့်တယ်တင်းနေနဲ့ခန္ဓာလည်းကမပြောင်းလားမပြောင်းဘူးမပြောင်းနေတဲ့ကြောင့်ဒီခန္ဓာနာပုံချင်းကြိုက်ခဲ့ဖြစ်ပြဖောက်ပြန်ပျက်စီးနေတဲ့အဲ့ဒီမစ္စခံရတဲ့ခန္ဓာကြီးကဘာသက်စာဘာသက်စာဒါကဘုရားတရားနာတယ်အလူပဲအလူကခန္ဓာကြီးကဘာသက်စာလဲရေအဲ့ဒါကနောက်ခန္ဓာရရင်ဘာသက်စာရလဲ။ဘာသက်စာရမှာပါ။လက်ရှိခန္ဓာကလည်းဘုနာတယ်နောက်ခန္ဓာရရတယ်။လက်ရှိခန္ဓာကလည်းဒုက္ခသစ္စာနောက်ခန္ဓာရရတယ်။ဘာသက်စာ။ဒါဖြင့်ဒီဒုက္ခဆုံးပြီးနောက်ဒုက္ခပြန်ရမယ်ဆိုဒီအလူရှုံးတယ်။ဘာသက်စာ။ဒါမှမဟုတ်ဘာသက်စာ။လက်ရှိဒုက္ခကိုဆုံးပြီးနောက်ဒုက္ခရောက်ပြန်လွတ်တဲ့အလုပ်ဒီတွေ့ချင်တာ။မြတ်မှာရှင်းပါရှင်းပါပါဘုရားဆိုရတာအဲဒါအဲရှင်းလက်ကိုကိုကောင်းဖို့အောင်ချမ်းသာပြတာဆိုရတို့အားလုံးတော့တော်ပါဘူးခရစ်ကျောင်းကအကြောင်းမှာဘုရားကပြန်မှရောက်တယ်ကျေးဇူးရှင်ဘုရားဆိုရတယ်ပြောတယ်တရားပြောဦးလားခင်ဗျားတို့ရှင်းလက်ကိုကိုကောင်းဖို့ရှင်းလက်ကိုပါလေဘုရားပါဘုရားစဉ်းစားကြည့်ရောက်တယ်ရဲ့အခုဒုက္ခကိုဆုံးတော့နောက်ဒုက္ခရမယ်ဆိုတော့ဒီလူရှင်းပြီပေါ့ဘာကိုဘုရားဆိုရတယ်အလုံးမတတ်မမြင်ရရှုံးဖတ်တည်တည်ပေါ်ဒီလူရှုံးကွာလူတဲ့အချိန်မှာခန္ဓာပါပါမရဘူးခန္ဓာပါပါခန္ဓာညာကတော့ဒုက္ခသစ္စာမှာမဒီမတိတာကဝိစာမတိတာကဝိစာမတိတဲ့အကြောင်းမတိတဲ့အဝိစာကဟောပုံကျွားလိုချင်တာကတဏ္ဍာဘုသူ့ပြည့်စုတော်မှာငါအတွက်စုတော်နာငါလုံမာရမင်းမင်းလုံနေရမှာပေါ့ဟောငါဒီမင်းဒီကောင်းလားကိုယ်ပြေကိုခံကိုပြေကိုစံခန္ဓာငါးပါးယုတ်နဲ့တမဖြစ်ပြတဲ့ဒုက္ခသစ္စာဘိဗိတံကိုပြောင်းလို့လုံးဝမပြောင်းပါဘူးသူတဲ့အချိန်မှာခန္ဓာငါးပါးယုတ်နဲ့တမဖြစ်ပြတဲ့ဒုက္ခသစ္စာဘာမှမသိဘူးမသိတာကဝိညာဉ်ကိုယ်ကိုယ်ကိုယ်ပြေနေတဲ့ဟာအစိတဝဝမျက်နှာတွေကိုဟာလို့ချင်းပြားလို့ချင်းတို့ချင်းရဲ့တတ်နဲ့ဖြစ်နေတာကတဏ္ဍာငါ့ကိုငါ့ကိုငါ့ကိုနဲ့အမှန်တကယ်မနက်တိုင်းပြပြတော့တော်မွေးနေတယ်ကြွားကြွားနေတယ်တော်ဝါလာလာတယ်လို့ကကျန်လာဒိဋ္ဌိလာဒိဋ္ဌိပါဘုရားအဝိဇ္ဇတဏ္ဍာဒိဋ္ဌိလာကုဒုလာအကုဒုလာအကုဒုပါဘုရားကုဒုတဏ္ဍာကကုဒုပါဘုရားကုဒုတဏ္ဍာကကုဒုပါဘုရားတရားမှာဘုလူကုန်ပြန်လေလို့နေတဲ့အဝိဇ္ဇတဏ္ဍာဒိဋ္ဌိကအကုဒုပါဘုရားကုဒုတယ်ပါရောအကုဒုပါဘုရားကုဒုတယ်ပါရောအကုဒုပါဘုရားဒီလိုနဲ့ဒီကုဒုနဲ့မှာအကုဒုလာရောပါတယ်ဘုလို့ဆိုတော့ကုဒုချင်မှာဘာမွေပြလို့လဲညာကံပေါ်မှာပါမစင်ဘူး။ဘာမသိလို့ပါလဲ။ဘာမသိလို့ပါလဲ။သစ္စာတရားကုသိုလ်တွေပါရောပါ။ဘာမသိလို့ပါလဲ။ကုသဏ္ဍကတော့ကုသိုလ်။ကုသဏ္ဍကညာရောက်တော့ပါလေ။အဲ့ဒါခဏညာမရောက်တော့ပါလေ
မာရောက်တယ်။အားကိုးရအောင်။အဲ့ဒါကလည်းတော့အကြံပေါ့။ပုရိမာကုဒ္ဒမာရှိရှိကုဒ္ဒလနဲ့ဓမ္မနာတရှိသမီးနဲ့တရှိကြောင့်မျိုးဆောင်ရှင်ဘုရားကြီးတဲ့ဟုတော့ကုဒ္ဒကိုအကြောင်းပြုနေတယ်။ပစ္စည်းမနာပစ္စည်းမနာကုဒ္ဒပြီးနောက်ကလာနိုင်။အကုဒ္ဒလနဲ့ဓမ္မနာတစ္ဆာတဲ့အဝိဇ္ဇာဘဝလိုချင်တဲ့တဏ္ဍာ။ငါတို့ငါရအောင်ဆက်လက်နဲ့ဂုံပြုဂုံပြန်လုပ်နေကြတဲ့ဒိဋ္ဌိမျိုးတော့အကုဒ္ဒတရားတွေပဲ။ကေပြန်စီသစ္စာတိတော့အချို့အချို့တော့ပုဂ္ဂိုလ်တို့ဉာဏ်နဲ့လက်ပေါ့။ဒုဒန်းကိုလား။ဒီကုဒ္ဒရဲ့အကုဒ္ဒရောတော့ဘယ်လိုလူမျိုးအကျော်လာလဲ။သစ္စာတိရဲ့ဘယ်လိုလဲ။သစ္စာတိရဲ့ဘာမသိလို့။သစ္စာတိရဲ့ကုဒ္ဒတို့ရဲ့အချင်းကဘာမပါလို့လဲ။ဆိုရတာကုသိုလ်ရဲ့ဘာရောမှာဆိုတော့အကုသိုလ်ရောပါဗျာကုသိုလ်ရဲ့အကုသိုလ်ရောကအဲ့ဒါမိတ္တကကံကိုခေါ်တယ်ရောပါလို့လုပ်တာအဲ့ဒါနားလဲအောင်ပြောတာအဖြူအမဲရောတဲ့ကံပေါ့ဗျာကုသိုလ်ကအဖြူအကုသိုလ်ကအမဲအဖြူအမဲရောတဲ့ကံအကျိုးပေးတဲ့အခါကျတော့လေခြေုံရောပြည့်အကျိုးပေးတဲ့အခါကျတော့စင်ကျူတော့ရှင်နေတာယမမင်းအတူတူပဲခါချင်းစစင်ကျူတော့ရှင်နေတာယမမင်းအဲ့တော့ကဲ့ချစ်တဲ့မောင်ဆင်ပြူလို့ဆိုတဲ့ပရိသတ်ရွှေနေသားရအောင်ကဲဆင်ပြူတော်ရွှေနေသားယမမင်းပါယမမင်းကငရဲတဲ့လက်ပဲစဉ်းစားဆင်ပြူတော်ရွှေနေသားယမမင်းအတူကဲနေဆံညာနေခံညာကိုရဲစံကိုရဲကဟင်ဆံရတော့တန်းတန်းကလေးနဲ့ခါတော့ငရဲညာခံတရားလူကြီးအဲ့ဒါဘာနဲ့ပါပြောလို့ကုသိုလ်ရာကုသိုလ်ရောပါဗျာကုသိုလ်ကဖြူအကုသိုလ်ကအမေကုသိုလ်ကအဖြူအကုသိုလ်ကအမေအဲ့ဒါဖြူမဲရောတဲ့ကောပါဗျာအချစ်တို့ဆင်းပြီးတော့ရှင်ကယမမင်းအတူတကယ်ဆိုတော့ဟဲ့လေကဘာသက်စာလဲဒုက္ခသက်စာဒီလေးတို့ကလည်းဘာသက်စာလဲဒုက္ခသက်စာပါဗျာအဲ့ဒါအလိုလိုရမလားအကြောင်းအကျိုးလားရပါတော့ပါဗျာဖြူမဲရောတဲ့ကံလေလောက်ခဲ့တာကကြာစင်ပြီးတော့ရှင်ကယမမင်းအတူတူကလေးဖြစ်ခဲ့ရတာကအကျောင်းမှာဘာဖြစ်တာလဲလေရှင်နဲ့တော့ဒါရမရုပ်ကဖြူကန်တက်တက်လေးလောက်ခဲ့ရတာမှာအဖြူကန်ဆိုတာကအကုသိုလ်မရောပေါ့ဗျာကုသိုလ်တက်တက်လေးလောက်တာတော့မှာအကျိုးပေးတာတော့ပုဂ္ဂိခန္ဓာအကျိုးရတာဘာခန္ဓာလဲပုဂ္ဂိခန္ဓာရတော့ဘာသက်စာဒုက္ခသက်စာပဲဒုက္ခနာရလဲဒုက္ခသက်စာနတ်ခန္ဓာရလဲဒုက္ခခန္ဓာရလဲဒါနဲ့ပြောလို့ဘယ်လိုကံမရဲ့ဘာအကျိုးမှာလဲခန္ဓာကံမရဲ့ဘာအကျိုးမှာလဲခန္ဓာဒါကြောင့်ပါဠိတော်ကကံမပစ္စယောတိကုသလံကုသလံကံမဝိပါကနခန္ဓာနံတတသရူပနံကံမပစ္စေနပစ္စယောစေတနာတံပြေတနာဓမ္မံတံသမုဒ္ဒနံသရူပနံကံမပစ္စေနပစ္စယောပါဠိတော်ရှိပါစေတဲ့ကုဒ္ဒကုဒ္ဒံကံကုဒ္ဒောကုဒ္ဒကံဒီပရိသတ်ဘောပါလည်းတင်ခါရတယ်ဗျာ။ဒါပရိသတ်ဘောပါလည်းကြပါလေ။တင်ခါရပါဗျာ။ကုဒ္ဒောကံဆိုတာပုံညာပြီးတင်ခါရ။အာကုဒ္ဒကံဆိုတာအပုံညာပြီးတင်ခါရ။တပဏကံဆိုတာကအာနိစ္စကံဖြစ်တာ။တင်ခါရဗျာ။ကုဒ္ဒကံကုဒ္ဒံကုဒ္ဒံကံကုဒ္ဒောကုဒ္ဒကံဒီတဲ့ဝိပါကံနံခန္ဓာနံ။ဘယ်လိုကံအဖို့ရခန္ဓာမရဘူး။ကံအပွေခန္ဓာပဲပါကံအပွေခန္ဓာပဲပါဘုရားကတော့ဘယ်နဲ့ကံကိုပဲအနာရတာပေါ့ပါဘာမကောင်းတာလို့ရကောင်းပြီမကောင်းတာလို့ရမကောင်းဘူးလေဒါတော့ကလေးနဲ့နားလက်တော့မှာဟောဘုရားဘာသာလို့အဲ့ဒါကဒီယုတ်လာဘုရားဘာသာအခြေခံစစ်တဲ့လောက်ပဲရှိတယ်အဲ့ဒီဘုရားဘာသာကဘုရားဘာသာလို့ရမူလတန်ဉာဏ်ဒီကမ္မတကဉာဏ်ဒီကမ္မတကဉာဏ်လောက်ပါမရှိဘူးသူဘုရားဘာသာလို့ပြောပါခဲ့ပါဘူးဟုတ်လားဒါကြောင့်ဒုတိယတော်ကလည်းကယုံရဗုဒ္ဓဘာသာမယုံမတာဗုဒ္ဓဘာသာမူလကဗုဒ္ဓဘာသာလောက်နဲ့တစ်တည်းရောက်ရည်လည်းကြပါလေကိုကိုကိုအထက်တန်းစားဗုဒ္ဓဘာသာဖြစ်အောင်လဲကြိုးစားအထောက်ကြပါလို့လေးစားကြအကဲ့တည်းလို့မှတ်နော်ဒါကြောင့်ကျေးဇူးဘုဟုစွာဘုရားကြီးကတော့ကျေးဇူးရှင်စွာဘုရားအတိတ်ငါဟေးသူတော်ကောင်းတို့ကိုကိုကိုခန္ဓာညသစ္စာပြရဖို့ပြလာဘယ်လိုဗုဒ္ဓဘာသာတွေဖြစ်စေချင်လို့ရေရဲ့ရောကဲဒါလည်းယောဂိတို့ကလည်းအထက်တန်းစားဗုဒ္ဓဘာသာဖြစ်ချင်တယ်ဆိုရင်မာတိအောင်ကသစ္စာပြုပါဘုရား
ဲ့ကျုပ်ပေးသည်ခန္ဓာရဲ့လမ်းစဉ်သည်ဩနာတိခန္ဓာရဲ့လမ်းစဉ်သည်ဩနာတိပါဗျာဩနာတိဘောဂဖြစ်ပြပါတ္တာဩနာတိပါဗျာအဲ့ဒါဉာဏ်ရဲ့လမ်းစဉ်သည်ဉာဏ်ရဲ့လမ်းစဉ်သည်ဉာဏ်ရဲ့အကျိုးကတော့နိဗ္ဗာန်ဉာဏ်ရဲ့အကျိုးကနိဗ္ဗာန်ပါဉာဏ်ရဲ့အကျိုးကနိဗ္ဗာန်ပါဗျာနိဗ္ဗာန်ရဲ့လမ်းစဉ်သည်ဩနာတိလို့ရနိဗ္ဗာန်ရဲ့လမ်းစဉ်သည်ဩနာတိလို့ရပါဗျာဒါဖြင့်ဩနာတိရှိရတာဩနာတိလို့ရကိုရောက်အောင်သွားနိုင်တယ်လို့ဘုလို့နိုင်မှာဒီအလုတ်ကမြတ်တယ်လို့ဆိုပြပါပါအဲ့တော့မြတ်သောအလုတ်ဖြစ်ခြင်းနဲ့ဆိုရင်ခန္ဓာပါဘာရောက်လို့မလဲအစ္စကံနဲ့ခန္ဓာကြီးကပါသက်စာအစ္စကံဉာဏ်မျိုးလို့သိတဲ့ဉာဏ်ကအဲ့ဒါပါဒီတော့မသိတဲ့အဝိဇ္ဇာကဘုံဝန်လိုချင်တဲ့တဏ္ဍငါလို့ငါရမှာဒိဋ္ဌိလာအောင်လားဝိဇ္ဇာကဏ္ဍဒိဋ္ဌိချုပ်တယ်ဆိုတော့ဘာသက်စာပေးတာလဲဘာသက်စာပေးတာလဲဘာသက်စာမှန်တယ်ကွာဒုက္ခဒုက္ခခန္ဓာဒုက္ခတွေရစေအောင်လားဘာသက်စာဒီခန္ဓာဒုက္ခတွေချုပ်ရခြင်းရသိတာလားဘာသက်စာဒီလိုလားဆရာနေတာဘာသက်စာဒါနဥစ္စာကတ္တမက္ခဒါနဥစ္စာကတ္တမက္ခဒါနမောခပတ္တမောဒါနဥစ္စာကတ္တမက္ခအဲဒါနကောင်းမှုကံပေါ်မှာမက္ခင်ဆိုတဲ့ဉာဏ်ကလေးကထိတ်ကိုပြီးတော့မှကုသိုလ်ပြုရဉာဏ်ဝေဖြန်လိုက်တယ်ဆိုရင်အဲ့ဒီကုသိုလ်ဟာကုသလအနာဝဇ္ဇဒုက္ခဝိပါကလက္ခဏာကုသလကုသိုလ်စေသည်အနာဝဇ္ဇလက်ပြီးတော့မှဖြစ်ခြင်းနဲ့ဒုက္ခဝိပါကလက္ခဏာချမ်းသာချုပ်ပေးတယ်နိဗ္ဗာန်ဟဲ့လေဘယ်လိုလုပ်လို့လဲကုသိုလ်ဒီဒုက္ခလုံးမြောက်မိမ္မာကိုအကျိုးပေးနေခြင်းနဲ့ဆိုရင်ကံပေါ်မှာပါဆိုင်ရမယ်။ဆင်းရပါဘူး။ဘာသိပြီသူကသစ္စာသိပြီတော့ပါဆိုင်ရ။သစ္စာသိခန္ဓာဉာဏ်ရောက်ပြီမှသူဓမ္မကတို့ရတဲ့သူကမြတ်တော်အမှုဖြစ်နေမယ်လို့ဆုံးသက်ချက်ချတာတို့ခေါ်။